ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်။ American တပ်ဖွဲ့တွေ Afghanistan နိုင်ငံတွေကဖျူဖျဲပြန်ပြီးတော့ထွက်ခွာခဲ့ရတာနဲ့ပတ်သက်လို့ဝေဖန်မှုတွေပြင်းထန်နေချိန်မှာပဲသမရဂျိုးဘိုင်ဒန်ကတော့ American ရဲ့အရှိကြဆုံးစစ်ပွဲကိုသူဘလို့အဆုံးသတ်နိုင်ခဲ့တဲ့အကြောင်းကာကွယ်ပြောဆိုပြီးတော့မနေ့အင်္ဂါနေ့ကနိုင်ငံကိုမင်းကိုပြောကြားခဲ့ပါတယ်။ VOA in Pure သတင်းတော့ Pest TV ဒါကုစွာရာပြပို့ထားတဲ့သတင်းကိုမခင်ဖြူထွေးကပြောပြပေးပါရှင်။အာဖဂန်နစ္စတန်နိုင်ငံတဲကနေအမေရိကန်တပ်ဖွဲ့တွေမနေ့ကနောက်ဆုံးလေယာဉ်တွေနဲ့အပြည့်သက်ထွက်ခွာအပြီးမှာတော့ကဘူးမျိုးတော်ကလမ်းမတွေပေါ်မှာတာလီဘန်တွေအောင်ပွဲခံခဲ့ကြပါတယ်။အမေရိကန်ရဲ့အရှိကြဆုံးစစ်ပွဲကြီးအဆုံးသတ်သွားပြီလို့အမေရိကန်သမ္မတကလည်းအင်္ဂါနေ့မှာကြေညာပါတယ်။ I was not going to extend this forever war. မပြီးဆုံးနိုင်တဲ့ဒီစစ်ပွဲဆက်ပြီးကြာရှည်အောင်ကျွန်တော်မလုပ်ပါဘူး။မပြီးနိုင်မစီးနိုင်ဆုတ်ခွာတာမျိုးလဲအဖြစ်မခံပါဘူး။အမေရိကန်သမ္မတ၄ယောက်ပြောင်းသွားတဲ့အထိနှစ်ပေါင်း20ကြာခဲ့တဲ့ဒီစစ်ပွဲအဆုံးသတ်ရတဲ့အကြောင်းရင်းကိုလည်းသမ္မတဂျိုးဘိုင်ဒန်ကအခုလိုပြောပါတယ် Simple decision either follow through on the commitment made by the last administration and leave Afghanistan or say we weren't leaving ကရှင်ရှင်ဆုံးဖြတ်ရမယ်အခြေအနေပါအရင်ဆိုရလက်ထက်ကဆုံးဖြတ်ခဲ့တဲ့အတိုင်းအာဖဂန်ကနေထွက်ခွာမလားဒါမှမဟုတ်မထွက်ဖဲနောက်ထပ်တပ်ဖွဲ့တွေပေါင်းနဲ့ချီစေလွတ်ပြီးဆက်တိုက်မလားထွက်မလားပူဆူအောင်လုပ်မလားရွေးချယ်ရတာပါအရှိလေပိုင်းနဲ့တောင်အာရှဒေသတွေမှာတီးကြားလှုပ်ရှားတဲ့စစ်သွေးကြွအဖွဲ့ ISIS K ISIS Khorasan ကိုရဲလို့လူသိများတဲ့စစ်သွေးကြွတွေရဲ့ပြီးခဲ့တဲ့သတင်းပတ်ထဲအသေးခံဘုံခွဲတိုက်ခိုက်မှုကြောင့် American 73ယောက်နဲ့ Afghan 150ကျော်တေဆုံးခဲ့ရတဲ့ဖြစ်ရပ်အပြီးမှာတော့ American တပ်ဖွဲ့တွေထွက်ခွာမှုနဲ့ပတ်သက်ပြီးသမ္မတကိုဝေဖန်တာတွေပို့ပြီးများလာပါတယ်ဒါပေမဲ့သမ္မတဘိုင်ဒန်ရဲ့ဆုံးဖြတ်ချက်မမှားဘူးလို့တုံးတဲ့ပြောဆိုသူတချို့လည်းရှိပါတယ် On the longer run I thinkthe withdrawal will look more like the withdrawal from Vietnam short term ဒီလိုကြည့်ရင်တော့အခုတပ်ဖွဲ့တွေထွက်ခွာသွားတဲ့ပုံစံကတစ်ချိန်တုန်းကဗီယက်နမ်ကနေအမေရိကန်တပ်ဖွဲ့တွေဆုတ်ခွာသွားတာနဲ့တူနိုင်ပေမဲ့ရရှိမှာတော့ဒါဦးစားပေးမှာပြောရည်ပြန်လည်ချမှတ်နိုင်မှုအမေရိကန်ရဲ့နိုင်ငံခြားရေးမူဝါဒကိုပြန်လည်အာရုံထားတည်ဆောက်ပြီးနိုင်ငံတကာမှာတက်ပြည်တွင်းမှာစီးပွားရေးပိုခိုင်မာအားကောင်းလာအောင်မြုံတံလှုပ်ဆောင်နိုင်မဲ့နီလန်ဖြစ်ပါတယ်အမေရိကန်တပ်ဖွဲ့တွေထွက်ခွာချိန်မှာတာလီဘန်အုပ်စိုးမှုကိုစိုးရိမ်ထိလန့်နေကြသူတွေလေစိတ်တဲ့အလုံးရင်းဝင်လာပြီးထွက်ခွာဖို့ကြိုးစားခဲ့ကြသလိုဗရုံးသုံးကားအခြေအနေတွေဖြစ်ခဲ့တာပါဒီပေါ်ဝေဖန်မှုတွေကိုသမ္မတဘိုင်ဒန်ကအခုလိုကာကွယ်ပြောဆိုပါတယ် No nation no nation has ever done anything like it in all of history ဗီယက်နမ်ကမှတမိုင်းမှာအခုလိုလှုပ်ဆောင်နိုင်ခဲ့တာမျိုးမရှိပါဘူးအခုလိုလုတ်ကင်နိုင်စွမ်းဆောင်ရည်နဲ့စိတ်ဆန္ဒမျိုးအမေရိကန်ပြည်ထောင်စုမှာပဲရှိပါတယ်ဒီကနေ့ကျွန်တော်တို့အောင်းအောင်းမြင်းမြင်းအဆုံးသတ်နိုင်ခဲ့ပါပြီအမေရိကန်တပ်ဖွဲ့တွေတန်တမန်တွေထောက်လန်းရေးအရာရှိတွေအားလုံးရဲ့ရဲရင်မှုတတ်တိခွန်အားနဲ့အမကန်းစွမ်းဆောင်ရည်တွေကြောင့်အခုလိုကြီးမားတဲ့အောင်မြင်မှုကြီးရစေခဲ့တာပါလက်ရှိအာဖဂန်နစ္စတန်မှာသူတို့ဟာအမေရိကန်နိုင်ငံသားတွေပါလို့ပြောထားတဲ့သူပေါင်း200လောက်ကျန်နေသေးပြီးသူတို့ကိုလည်းထွက်ခွာနိုင်အောင်စီစဉ်ဆောင်ရွက်ပေးသွားမယ်လို့အမေရိကန်အစိုးရကကတိပြုပြောထားပါတယ်။တစ်ချိန်တည်းမှာလည်းအမေရိကန်တပ်တွေကိုကူညီပေးခဲ့ကြတဲ့အာဖဂန်တွေထောင်ထဲချီနိုင်ငံထဲမှာဆက်ရှိနေပြီးသူတို့ကိုတာလီဘန်တွေကအန္တရာယ်ပြုမှာစိုးရိမ်နေရတာတွေရှိတယ်လို့စောင့်ကြည့်တုံ့သက်သူတွေကပြောပါတယ်။ There's been inconsistent policies as to who's the priority at the gate.one minute ဘသူတွေကိုဦးစားပေးခေါ်ထုတ်မယ်ဆိုတဲ့မူဝါဒမှာရှေ့နောက်မညီတာတွေရှိနေပါတယ်အကူအညီပေးရေးအဖွဲ့တွေနဲ့လူသားချင်းစာနာမှုလုပ်ငန်းလုပ်ကင်ကြသူတွေကိုဘတ်စကားတွေနဲ့ဘယ်နေရာကိုထွက်ခွာကြပါဆိုတာမျိုးနိုင်ငံခြားရေးဌာနကအခုပြောလိုက်တခါခဏနေတော့အမေရိကန်နိုင်ငံကူးလက်မှတ်ဒါမှမဟုတ်အမြဲတမ်းနေထိုင်ခွင့်လက်မှတ်ကင်ဆောင်ထားသူတွေပဲဆိုတာမျိုးပြောလိုက်အမျိုးမျိုးဖြစ်နေကြတာပါဒီလိုပြောဆိုမှုတွေနဲ့ပတ်သက်ပြီး VOA ကမေးမြန်းခဲ့တာမှာအင်ဂျီရောပြောခွင့်ရကျန်စာကီကတော့မြင်ပါတယ် I have no confirmation of what you've just outlined what I will tell you is that 117 အခုမေးမြန်းတဲ့ကိစ္စအတည်ပြုပြောနိုင်တာဘာမှမရှိပါဘူးကျမပြောနိုင်တာကလူပေါင်း13,000-9,000လောက်ကိုကဲထုတ်ခဲ့ပြီးတော့အဲ့ဒီထဲမှာအာဖဂန်တွေအမေရိကန်နိုင်ငံသားမဟုတ်တဲ့သူတွေအများကြီးပါပါတယ်အမေရိကန်သမိုင်းမှာဒီလောက်လူတွေမြင်းများကိုလီရင်နဲ့တပြိုင်တည်းကဲထုတ်တာအရင်တခါမှမရှိခဲ့ဘူးပါဘူးအာဖဂန်စစ်ပွဲဆုံးသက်သွားပြီးတဲ့နောက်အမေရိကန်ပြည်သူတွေရဲ့ဘေးကင်းလုံခြုံရေးအကောင်းဆုံးဆောင်ရွက်သွားဖို့အပါအဝင်နိုင်ငံကျိုးစီးပွားနဲ့ထပ်တူကြတဲ့နိုင်ငံခြားရေးမူဝါဒတွေကိုသာတူချမဲ့ဆောင်ရွက်သွားမယ်လို့သမ္မတဂျိုးဘိုင်ဒန်ကကတိပြုပြောဆိုခဲ့ပါတယ်ရှင်။